ကတော့အရန်စားလို့ကောင်းတဲ့ကြက်သားအာလူချက်လေးချက်ပြမှာဖြစ်ပါတယ်ကြက်သားပါပါတယ်အာလူပါပါတယ်ရှင်ပြီးတော့ကြက်သွန်နီကို2မျိုးသုံးပါတယ်ဒါကထက်ပြီးတော့ထောင်းတဲ့နေရာမှာသုံးပါမယ်ဒါကကြတော့တစ်ခါတည်းဟင်းချက်တဲ့နေရာမှာအဖက်ကြီးကြီးလေးတွေဖြစ်နေထည့်ပါမယ်ရှင်ပြီးလို့ရှိရင်ကြက်သွန်ဖြူပါပါမယ်ပြီးလို့ရှိရင်ငရုတ်သီးစိမ်းပါပါမယ်ပြီးလို့ရှိရင်ဂျင်းပါပါမယ်ရှင်ပြီးတော့ညီမတို့မဆလာမုတ်ကိုလည်းသုံးပါမယ်ပြီးလို့ရှိရင်အုံတို့ပါပါမယ်ငပိပါပါမယ်ရှင်ပြီးလို့ရှိရင်ငရုတ်မုတ်ပါပါမယ်ရှင်ပြီးရင်ငရုတ်ကောင်းပါပါမယ်ရှင်အနေတော်လှိမ့်ထားတဲ့ကြက်သားတို့နှမ်းမှာဖြစ်ပါတယ်9မိနစ်လောက်နှက်ထားပေးပါPuedo bien, ¿verdad? Ya. No patrz.